အားလုံးပဲမင်္ဂလာပါခင်ဗျာ technoshare ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုပြောပြပေးမှာက YouTube ကြည့်လို့မရတဲ့ Huawei Xiaomi Redmi China ဖုန်းတွေမှာ YouTube ကြည့်လို့ရမယ့်အကောင်းဆုံး software လေးတစ်ခုကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အခုကျွန်တော်ပြပေးမယ့်ဖုန်းကတော့ Redmi ဖုန်းဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့ရဲ့ဖုန်းဟာ Redmi Xiaomi မဟုတ်ဘဲနဲ့တခြားဖုန်းတွေဖြစ်နေတယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့ comment မှာ software ကို download ရမယ့်နေရာလေးကိုကျွန်တော် link ချပေးထားပါတယ်အဲကနေတော့ download ယူလိုက်လို့ရပါတယ် okay အခုကကျွန်တော် Redmi ဖုန်းဖြစ်တဲ့အတွက်ကြောင့်မို့ Redmi ဖုန်းရဲ့ App Store ကနေကျွန်တော်တို့အခု software လေးကို download သွားဆဲလိုက်ပါမယ်အခုကျွန်တော် Redmi ဖုန်းက App Store ကတော့ဒီလိုပုံစံပါဗျာအရင်တော့အနီရောင်လေးပေါ့နော်အခု update မှာတော့ဒီလိုအရောင်လေးဖြစ်လာပါတယ် okay ကျွန်တော်တို့ဒီ get app ဆိုတဲ့ software လေးကိုရောက်လာပြီဆိုလို့ရှိရင်အပေါ်ကရှာတဲ့ button လေးမှာဒီ button လေးမှာကျွန်တော်တို့ဘာရရှာမလဲဆိုရင်ရှင် snap ကျူးလို့ရိုက်ထည့်လိုက်ရပါ snap snap tupe ကျူး snap ကျူးလို့ရိုက်ထည့်ပြီးတော့ keyboard ကရှာတဲ့ပုံစံပဲဖြစ်ဖြစ်ဒီအပေါ်ဘေးက search ကိုပဲဖြစ်ဖြစ်နှိပ်ပြီးလိုက်ပါ okay ဒီလိုမျိုးလေးကြာလာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်ဆုံးကဟာလေးကို download ဆွဲရမှာဖြစ်ပါတယ်เนาะဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီ apps ဒီ get app မှာ download ဆွဲထားတဲ့အရေးအတွက်က3,400,000 ကျော်ရှိပါတယ်ဘာလို့လဲဆိုတော့ဒီအောက်မှာသူနဲ့ snap ကျူးပုံစံတူတွေအများကြီးရှိလို့ပါရှိလို့ဆိုတော့တချို့ဟာတွေကသူက download ဆွဲတဲ့ဥယျာဉ်နည်းနည်းပဲရှိပါတယ်ကျွန်တော်တို့က download ဆွဲတာအများဆုံးဖြစ်တဲ့ဒီ snap ကျူး video downloader ဆိုတဲ့အပေါ်ကဒီကောင်လေးကို install လုပ်ရပါမယ် install လုပ်ဖို့အတွက်ဆိုလို့ရှိရင်ဒီဘေးက install ကိုနှိပ်လိုက်ပါဘေးနှိပ်လိုက်ပါပြီသူ install လုပ်နေတဲ့အချိန်ကျွန်တော်တို့ခဏစောင့်ပေးရပါမယ် okay ကျွန်တော်တို့ install လုပ်ပြီးသွားလို့ဒီလိုမျိုး open လေးပြပြီဆိုလို့ရှိရင်ကျွန်တော်တို့ home key နဲ့ထွက်လိုက်ပါမယ်ထွက်ပြီးတော့ဒီ software လေးပါဒီ software လေးကျွန်တော်တို့ရလာပါပြီ snapchat ဆိုတဲ့ software လေးရလာပါပြီဒီထဲကိုဝင်ကြည့်လိုက်အောင်ပါပဲ okay ကျွန်တော်ဝင်ကြည့်လိုက်မယ် what's new ဆိုတဲ့စာလေးကိုနှိပ်လိုက်ပါပြီးတော့ next ပဲဆက်သွားလိုက်ပါပြီးရင် next ပါပဲ okay ဒီနားရောက်လာပြီဆိုရင်ကျွန်တော် home screen ရောက်လာပြီเนาะရောက်လာပြီဆိုလို့ရှိရင်ဒီဘေးမှာကျွန်တော်တို့ YouTube ဆိုတာရှိပါတယ် YouTube ဆိုတာရှိပါတယ်အဲ YouTube ဘက်ကိုသွားလိုက်ပါ okay ဒီမှာ YouTube ရဲ့ video တွေကျွန်တော်တို့အကုန်လုံးဒီမှာကြည့်လို့ရပါတယ်ပြီးရင်ကိုကြိုက်တဲ့အကြောင်းအရာတွေကိုလည်းရှာလို့ရပါတယ်ရှာချင်တယ်ဆိုလို့ရှိရင်တော့ဒီဘေးက search ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်လိုက်တယ်ဆိုရင် home ရောက်သွားမယ်အဲ့မှာကျွန်တော်တို့ video ကြိုက်တဲ့ video တွေရှာလို့ရပါတော့ကျွန်တော်တို့ဆိုမျိုးကြီးတချင်းရှာမယ်ဆိုရင်မျိုးကြီး okay ဒီမှာဆိုလို့ရှိရင်ကိုကြိုက်တဲ့ဟာတွေအကုန်ရှာပြီးတော့ကြည့်လို့ရပါတယ် YouTube မှာရှိနေတဲ့ view တွေအကုန်လုံးကဒီ software မှာရှိပါတယ်တချင်းပဲဖြစ်ဖြစ် video ပဲဖြစ်ဖြစ်ဇာတ်ကားတွေပဲဖြစ်ဖြစ် YouTube မှာရှိရဆိုရင်ဒီ Snapchat မှာရှိပါတယ်ပြီးတော့ဒီ Snapchat က YouTube ထက်အားသာချက်တွေရှိပါတယ်အဲ့ဒါတွေကဘာလဲဆိုလို့ရှိရင်ကြော်ညာတွေအများကြီးမပါပါဘူး YouTube လို့ကျွန်တော် YouTube လို့ video ဖွင့်လိုက်တယ်ဆိုရင်ကြော်ညာတွေတက်လာတာမျိုးမရှိပါဘူးကြော်ညာနည်းနည်းပါးပါးပဲပါပါတယ်ပြီးနောက်တစ်ခုကကျွန်တော်တို့ဒီရဲ့ video တွေကိုကိုကြိုက်လို့ download ဆွဲပြီးကိုကြိုက်လို့ download ဆွဲချင်တယ်ဆိုလို့ရှိရင်ဒီကအများလေးကိုနှိပ်ပြီးတော့ download ဆွဲလို့ရပါသေးတယ် download ဆွဲပြီးတော့ကျွန်တော်တို့ဖုန်းရဲ့ story ထဲမှာတင်ထားလို့ရပါတယ်ဒီမှာဆိုကျွန်တော်တို့ download ဆွဲကြည့်လိုက်မယ်ဆွဲဒါမျိုး permission တောင်းနေဆိုအပေါ်ကအလုံးကိုပေးလိုက်ပါ okay အဲ့ဒါဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ download ကိုနှိပ်ပြီးတော့ download ဆွဲလို့ရပါတယ် okay ကျွန်တော် download ကိုနှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာရွေးချယ်စရာတွေအများကြီးပေးပါတယ်ဒီအပေါ်ကဟာကျတော့အပေါ်ကအကွက်ကကျတော့ဒီမှာ music လို့သူကပြထားပါတယ်အောက်မှာက video လို့ပြထားပါတယ်အမှကိုကြိုက်တဲ့ဟာကိုရွေး download ရပါတယ်ကိုကတချင်းကို download ဆွဲမယ်ဆိုလို့ရှိရင်တချင်းဖြစ်တဲ့အပေါ်က music မှာမှကိုကြိုက်တဲ့တစ်ခုကိုရွေးမှ download ဆွဲလို့ရပါတယ်အောက်က video မှာကျတော့ကျွန်တော်တို့ဒီမှာ 360p ရှိတယ် 920p ရှိတယ်အဲ့လိုမျိုးကိုကြိုက်တဲ့အကြည့် video ကြည့်အောင် download ဆွဲလို့ရပါတယ်ဒီအပေါ်ကဟာပါเนาะမြန်တဲ့ဟာလေးဟို download ဆွဲလိုက်မယ် download ကိုနှိပ်လိုက်ရုံပါပဲဆိုကျွန်တော်တို့ download ဆွဲအောင်မှာဖြစ်ပါတယ်ဒီလိုမျိုးတွေတောင်းတယ်ဆိုလို့ရှိရင်အောက်က
ဒီ knob now ဆိုတာလေးကိုနှိပ်လို့ရပါတယ်ပြီးတော့ဒီမှာကျွန်တော်တို့ download က auto ဆွဲသွားမှာဖြစ်ပါတယ်အဲတစ်ချက်လောက်ကျွန်တော်တို့တွက်ကြည့်လိုက်ပါမယ်ကျွန်တော်တို့ဒီမှာ downloaded ဆိုတာလေးပြပြီးတော့ကျွန်တော်တို့ download ဆွဲလို့ပြီးသွားပါပြီ download ဆွဲလို့ပြီးသွားတဲ့ဗီဒီယိုကိုကျွန်တော်တို့ဖုန်းရဲ့ gallery ထဲမှာတွက်ကြည့်လို့ရပါတယ်โอเคဒီမှာဆိုလို့ရှိရင်ကျွန်တော်တို့စောစောက download ဆွဲထားတဲ့ဗီဒီယိုလေးရောက်လာပါပြီဖွင့်ကြည့်ကြည့်လိုက်ပါโอเคဒါကျွန်တော်ခုနကစောစောက download ဆွဲထားတဲ့ဗီဒီယိုလေးဖြစ်ပါတယ်နောက်ထပ်တစ်ခုအားသာချက်ကတော့ကျွန်တော်တို့ဒီရဲ့သချင်းတွေကိုနောက်ခံ background မှာနားထောင်လို့ရပါတယ်ဘယ်လိုနားထောင်လို့ရမလဲဆိုရင်ဒီမှာကျွန်တော်သချင်းကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီး home key ကိုဖွင့်လိုက်ပြီးတော့home key ကိုထွက်လိုက်ပြီးတော့ကိုလှုပ်ချင်တာတွေတွားလို့ရပါတယ် Facebook သုံးချင်လဲသုံးလို့ရတယ်ဒီလိုအားသာချက်တွေရှိပါတယ်โอเคဒီလောက်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ YouTube ကြည့်လို့မရတဲ့ဖုန်းတွေမှာ YouTube ကြည့်လို့ရတဲ့ software လေးကိုသိလောက်ပြီလို့မျှော်လင့်ပါတယ်အားလုံးပဲအဆင်ပြေကံကောင်းကြပါစေခင်ဗျာ